တန်းတာတဲ့ဒီအပိုင်းတဲ့ GA GA အမစာတန်းတာတဲ့ဒီမှာ20ကြော်ခန်းကဖြစ်ပျက်ခဲ့သောအကြောင်းအရာတရက်ကိုကိုထင်မြင်သလိုပြန်၍ရေးခြင်းဖြစ်သည်တခါကလည်းရုပ်ရှင်ရိုက်ပြခဲ့ပူ၍ကြော်ကြားခဲ့ပူပြီးအတိတ်ပဲပေါ့စေသည့်စေတနာခြင်းတော့မတူချေဒါရိုက်တက်ဆိုင်သူတရားရှိသေးသည်ကိုသိရတော်လဲကြိုတင်၍တောင်းပန်ခြင်းမပြုခဲ့ရပါတခါကလည်းလူအပေါင်းကိုသိစေသည်ဖြစ်၍စိတ်ကွက်လိမ့်မည်ဟုမထင်ပါမိတို့ပင်ဖြစ်စေထီကိုင်းနိနာစီလိုသောသဘောမရှိသည့်အကြောင်းကိုနားလည်စေလိုပါသည်ရေးပြီးသားမှရေးသားခွင့်တောင်းရသည်ကိုလည်းခွင့်လွတ်စေခြင်းမသည် GA ညကပင်အထွေးကိုအိမ်မက်မက်သေးသည်အထွေးကိုခဏခဏအိမ်မက်မက်လေးမရှိအထွေးကကိုနှင့်အတူရှိသလိုစိတ်ထဲဆွဲမြဲနေသောကြောင့်ထင်သည်ညကမူအထွေးကိုအိမ်မက်မက်သည်ညကအေးလေအေးသည်နှင်းမြဝေကပြာမောင်သည်တလန်အကွာကဘာကူမှမမြင်ရမမြင်ရသည်ကိုအလကငေးမောနေလျက်ဝရဏာတွင်ပင်ပလက်ကလထိုင်၌အိပ်ပျော်သွားသည်ဒီနောက်အထွေးကိုအိမ်မက်မက်သည်အထွေးကကိုနှင့်အဝေးကြီးမှရှိနေသည်တည်းအထွေးရဲ့ဖြူဝေးဖြူဖွေးဝင်းပသောမျက်နှာကလေးကိုလှမ်းမြော့ပြီးမမီမကန်ကြည်စဲမောင်နီးနီးလာတဲ့ထင်ရလျက်ကဘလို့ဘလို့မှမသိအထွေးမရှိတော့ကြီးအထွေးရည်လို့တော့လမ်းမခုံမိဘူးတယ်မိုးလင်းလျင်အထွေးရဲ့ထူထဲသောမျက်ခုံမျက်တောင်များကိုတရိယာဤပန်းနှူရောင်နှခမ်းကနားမှာကလျက်စကားပြောရမည်လို့ထင်လာဤထို့ကြောင့်အထွေးရည်ကျွန်တော်စီကိုလာပါမောင်စီလာပါဟုအဲ့ရပေါ်ဝရမောင်လျက်လဲ၍ငိုရသည်ထို့သောငိုစဉ်ကမူအထွေးဟာဘယ်တော့မှကိုစီလာတော့မယ်မဟုတ်ဘူးဆိုတာကိုအခုလိုမသိသေး။ညကအိမ်မက်ထဲမှာတော့အထွေးရဲ့သဘင်များသည့်အင်မတန်ရှည်လျားကလွင့်ပါနေသည်ထင်သည်။ကိုစိတ်ထဲကအထွေးဤမတူမရှိသဘင်ပြက်များကိုမကျင်နဲ့နိုင်လို့ထင်ရဲ့။အထွေးတယောက်လှပါလျက်နဲ့သဘင်ပွားနေတာကိုမကြိုက်နိုင်ပါဘူး။အထွေးရဲ့တတိတိတ်တိုးတဲ့နှလုံးသွေးတော်ဟာမဟာစီမဟာသွေးစစ်စစ်ပါဆိုတာကိုအားနေနေနာလေအထွေးစရုံထုံးဖြစ်မိချင်းသည်အထွေးစရုံထုံးတာတခါမှမမြင်ဘူးကြည့်ကျင်ပါရဲ့သို့တော်နောက်လဲမြင်ဘူးမိတော့မဟုတ်ချေအထွေးကိုရုံမြုပ်ကိုရောက်စားကဆိုလင်းဒီတက်စပင်တူသေးသည်အထွေးကိုရှမ်းမလို့ထင်ကြသည်အထွေးရဲ့ပခုံးကမချစတန်လွယ်ထားသည်လွယ်အိတ်ထဲဘာပါလာလိမလဲလို့မတင်ကမကင်းဖြစ်ကြရသည်အထွေးရဲ့ရင်ပုံအင်ကြီးပြင်မဲကိုမျက်စိရှုပ်ကြသည်ဟောင်းနှံပြော့ဖက်သောကြိုးကြီးချိတ်ထမီအနေနဲ့အစိမ်းချိတ်ကိုခတ်တူတူဝေ့ပြန်တော့အရက်ခက်ပြက်ပြက်နဲ့အထွေးကိုကြည့်ရသည်မှာဘာလို့နေသည်တို့မင်းအထွေးကိုတခါမြင်ရသူများကလှပါတယ်တကားလို့ရဲလို့နှစ်ခါပြန်မကြည့်တော့လဲစမ်းကြည့်ပါတကားလို့သုံးလေးခါပြန်လှည့်စမြဲသည်ဒီလိုပင်စပင်းညင်းတို့တို့အဝိစာမလမပါနဲ့အထွေးရောက်ခဲ့ချိန်မှာကိုကနောက်ဘာဖြစ်မယ်ဆိုတာစိုးစင်းမြမသိသည့်ပျော်ရွှင်ခြင်းနဲ့တောင်ပြင်သို့ပြေးဆင်းခဲ့သည်အထွေးရောက်သည့်နေ့မို့ထင်ရဲ့တောင်ပြင်ကတည်းများထပီးပြန်အောင်လေကပြုံပြုံတိုင်တိုင်တိုက်သည်ကိုသတိရလေသည်အေယာရီမြစ်ပြင်ကအောက်ရက်စီကိုခါတိုင်းလိုတာယာပြေပြေမစည်းစင်းနိုင်ချေလှိုင်းအနောက်ရှက်ထားသည်ရေကကြည်စမြဲဖြူစမြဲမြေလေကရေကိုလက်ခုံနှင့်ခတ်၍တောက်လျင်ချိုစမြဲပင်ချက်ချင်းအေးလာပြီးတိမ်များထူထပ်လာတဲ့ထင်ရတော့လေအညာမိုးနှောင်းသည်ကိုရုံမြို့မှာကောင်းလိမ့်မရှိကိုကျော်ဘော်ကိုမိုးပေါက်များဆက်အောင်မကြလားကိုရေကူးနေစဲမှာအထွေးဆိုသည်တနေ့မှာကိုတန်းတနေရမည်နာမည်ကိုပထမဆုံးကြားဘူးသည်ထိတ်တင်မှထွေးလို့သူတို့ကရွတ်ကြပြောကြသည်ရှင်ဘီရင်သားတော်နဲ့ရှမ်းမကမွေးသည်တမီလို့ဆိုကြသည်ကိုရေကောင်းကောင်းမကူတော့ချေခါတိုင်းလိုမြစ်လယ်မှာကိုဖော့ပြီးလုံကြည်ပူပေါင်းနဲ့လှိုင်းမစည်းတော့ချေအကြောင်းကတော့အထွေးဟာကိုတို့အိမ်ကောင်းရင်ကတော်မြမင်းတို့အိမ်မှာရောက်ပြီဆိုတာသိရသည်မို့ဖြစ်လေ၏အထွေးကတော့တင်းငယ်သောကချင်တောင်ပတ်လယ်ဝိုင်းသည့်မြို့ကလေးဤထုံးစံအတိုင်းတရင်ပြက်လွယ်ကသူတို့တစ်စိတ်တစ်စောင်းလာကြည့်လွယ်ဖြစ်သောအဖြစ်ကိုခယူးဆိုင်ဟန်မပေါ်ကြည့်အထွေးကဟန်လုတ်ပြီးနေတာလားလဲမသိအထွေးနဲ့ဒေါ်မြမင်းတို့ညီအမ
စကားဝိုင်းပြောနေကြသည်ကိုကလည်းကဏဘာပွင့်အဝါကိုစိတ်ဝင်စားဟန်ဆောင်ပြီးအထွေးကိုကြည့်နေခဲ့သည်မဟုတ်လားလာကြည့်ပြီးပြန်သွားကြသူများအထင်းမှကိုမပါကြည့်ကိုကပြန်ဖို့စိတ်မကူးမိပဲရင်ထဲမှာဝေဒနာတစ်မျိုးကြွားလို့ဒုံမြမင်းတို့ခြံထောက်မှာမလကပင်ခြေကံပြီးရက်လျက်ရှိသည်အထွေးရဲ့ရဲတင်ဖြိုးဖျက်သောမျက်လုံးအကြီးကိုတတိပြုမိပါရဲ့ခတ်တောင်းတောင်းထိုင်နေကသရောမကြရှိပါရဲ့အင်ကြီးမဲဘော်ကငွေမက်စစ်ကျဲဒီများတက်ခါငွေကနှင့်ဝင်းဆွဲကိုဆွဲချိုးချွဲထားသောအယုတ်စည်းသည်ထင်၏အဲ့ဒီတုန်းကတော့အထွေးရဲ့နာမည်ပြက်လာသောလွယ်အိတ်ကိုမမြင်မိသေးကြီးဒေါမြမင်းတို့ညီအမကအထွေးရှိမှမျက်လွာသိမပင်ကြီးခါညုတ်ခါကိုကိုရုတ်သည်အထွေးကိုမမကလေးလို့ခေါ်တန်ကြသည်အထွေးကမူအိမ်နေကြီးကြီးနဲ့စကားသိမပြောတော့လဲပြောသမျှမှအံ့ဩစပွဲတိုးတိတ်သာရ၍ရွှင်လန်းသောလေတံပါလီယာကိုပင်စိတ်ချမ်းသာခဲ့သည်၏ချစ်ချင်းမြတ်တာဆိုသည်မှာအစအဆုံးရဲ့လို့မပြနိုင်မှုအထွေမနှက်စာစာပြီးတစ်နေ့လုံးလေးခွနဲ့ဂျိုးပြေထွက်လည်နေပြီးညနေရေကူးစင်းရကတက်လာသည့်စကုနှစ်သားကလေးဟာအခုပြန်တွေ့သည့်အခါနှစ်နှစ်ပင်မပြည့်သေးတော့လေကိုပဲရဲ့လို့ယုံကြည်နိုင်သေးမိမှာတော့အထွေးရဲ့ရုပ်ပုံကိုဆွဲမှတ်တော့စိတ်ချင်းတနည်းမဟုတ်လေကြံတနည်းနဲ့တူဝေဒီမို့တာဒီအဲ့ဒီတုန်းကချစ်ချင်းမြတ်တာဆိုသည်ကိုမရွတ်ဆိုတတ်သေးတာအမှန်ပဲတို့ရတွင်ကိုရဲ့လက်ဖျားများတော့တုံရည်လေးပြီမကြခင်ငိုယူနေရတော့မည်ဆိုတာကိုမသိသေးတော့လေငိုတော့ငိုချင်လေးပြီကနာပန်းမင်များအကြောင်းမှာပင်ဒီနေ့အတိုင်းနေဒီမှာနေဝင်၍မိုးချုပ်သည်အထီးပင်ယခုပြန်တွေးလိုက်ရင်ဒါဟာအဆလို့ဆိုချင်ဆိုနိုင်မည်သို့သောအထွေးကိုတွေးလိုက်ပြီးလင်ပြီးချင်းကျင်းလို့ချစ်တာပဲဆိုတာကိုမပြောရနိုင်သလိုရှိလာတာကိုသူတစ်ပါးနဲ့တကွအထွေးပါနားလည်မည်မထင်အရင်မမြင်ဘူးခင်မကြားဘူးခင်ကချစ်ရတယ်ထင်သည်ဒီလိုပင်ကိုတည်ဆုံးပြီးသည့်နောက်အထီးလဲကိုရဲ့အချစ်ကထူးဆန်းသောနီးတနီးနဲ့အထွေဖို့ကြံ့ရစ်အောင်မည်ထင်သည်တခါတရံတော့လေချစ်ချင်းမြတ်တာဆိုသည်ကဘာမီပေါ်မှာနေ၍မိုးတိမ်ဝင်နေလေလက်လန်းမိသောအင်အားကြီးတစ်ခုသည်ကို၌လာ၍ဖြစ်ပေါ်ပြီးအထွေဟူသည်လှပသောရုပ်တစုံကိုဖန်ဆီးသည်လိုပင်ထူးဆန်းသွားထင်သည်ဒါကြောင့်အထွေသည်ကိုပိုင်သောကိုကဖြစ်သောတန်တရာအစအဆုံးကရင်းနှီးခဲ့သူပါဟုပြောရလျင်အနှဲငယ်စိတ်ကျဉ်တတ်သည်ဒီတုန်းကများသာယခုချိန်ထိဖြစ်ပေါ်လာသောအကြောင်းကြောင့်အရရက်ကိုကြိုတင်ပြီးသိမည်ဆိုလျင်အထွေးဤလက်ကလေးကိုမြဲမြဲဆွဲ၍လွတ်ရဝဝေသို့တခါတည်းပြေးပါလျက်ယခုပြောရင်လဲကို့မေယိုကိုလက်သည်နှင့်စောင့်ထိုးခြင်းလိုက်သည်အမြဲပင်ဒီလိုပြောပြီးနေခဲ့ရသည်နောက်ကြပြီလို့ထင်သည်စင်စစ်တော့ယခုလိုပြောလာသည်မှာတန်တရာတပွက်များကြာပြီဖြစ်တော့လေတကယ်နောက်ကြသည်မှာယနေ့သာသည်မနေ့တုန်းကဆိုလေနောက်မကြသည်ဘူးဟုဆိုခြင်းဆိုနိုင်မည်လောကမှာမဖြစ်နိုင်တာတွေများသလောက်ပင်ဖြစ်နိုင်တာတွေလည်းများပါလေသည်သို့သောမောင်ကိုတော့အထွေးခွင်လွတ်စေခြင်းသည်ကျွန်တော်ကိုခွင်လွတ်ပါကျွန်တော်ကတော့ဒီလိုပဲတောင်းပန်နေရသည်ဆိုတာကိုအထွေးအသိပါသည်စင်စစ်တော့အထွေးကခွင်လွတ်တတ်သူမခိုင်းမိတတ်သူမပြုံးချင်ပဲပြုံးတတ်သူဖြစ်သည်ဘယ်ဟာရဲ့လဲရေတော့ကိုပဲတော့အခါမှပြောနိုင်မည်မဟုတ်အထွေးကမောင်ကိုစိတ်နှလုံးတွေ့စေသည်ဝေစေသည်ဒါပဲသည့်ဤထို့ကြောင့်အထွေးအတွက်ငိုရှိုက်ရင်ကပင်စိတ်မရှင်ခြင်းဖြင့်အပြည့်ရှိသည်တည်းအထွေးဤစွန့်ခွာပြီးတောင်းနိုင်သည့်တတ္တိကိုအံ့ဩစိတ်တော့မောင်မကုန်ပါချေအထွေးကမောင်ထက်ကြည်သည်မောင်ထက်တိနာလေသည်မောင်ထက်လည်းအသေးကောင်းသည်မောင်ကိုလျင်ချော့သည်မျက်ရည်တုပ်ပေးသည်အထွေးမောင်ကိုချီ၍မောင်နှင့်နေခြင်းစိတ်ရှိတာတော့အထွေးကပြောဘူးလို့သိရ၏ယုံကြည်မိ၏သို့သောမောင်အခုတယောက်ထံကိုသည်အထွေးမောင်စီမလားကြီးစွန့်ခွာပြီးသည့်နောက်ဤနောက်၌ပြန်လဲရဲဝဲလည်းမရှိတော့ခလေးကိုကိုကတီးတခါလာပါစေတောင်တန်းတွေဖြူပြီးအထွေးနောက်ရအောင်လိုက်ပါရဲ့ဟုတန်တာခုံငင်စေစိတ်တငင်ငင်မပြတ်နိုင်စေအထွေးကအထွေးဝါသနာအထွေးစိတ်ကူနဲ့လှဲ့လဲမွေးပတ်လို့နေတတ်သည်။အော်မောင်ကအပြစ်တင်ပြန်လဲအထွေးက
ဘာမှစင်ကြေတမ်းမဲ့သူမဟုတ်အထွေကစကားများစွာပြောတတ်သူမဟုတ်ပြီးတော့ဂယုဆိုင်သူလည်းမဟုတ်လို့ပြောချင်းပြောပြန်မိသို့တော့ဘုံကနေတရိယာဒီမှာအထွေဤအေးစေးရရင်သောမျက်လုံးများဤကြည်ပုံကိုဖြစ်သည်အထွေကလောက၌ဖြစ်ပျက်ခဲ့သမျှအကြောင်းစုံကိုကြည့်ခဲ့ဘူးလားပြီထင်သည်ဒီလိုအမတ်မထင်ဟန်နေပေအထွေကမောက်ကိုကြည့်လိုက်ရင်ရှင်နဲ့အသေးသေးအေးကနေဖြစ်နေရတာမျိုးကိုဘသူမှခံစားဘူးမည်မထင်သို့တော့မောင်နှင်ကြတော့အထွေဤငြိမ့်စိတ်သောမျက်ဝန်းအေးအေးများသည်တုံရင်ကြောင့်ဒီကမျက်ရည်အပြည့်တုံနေရသည်မို့မောင်ကစွတ်စွဲပြင့်တယ်မို့မသိလှဘူးထင်ဤမောင်ကောင်ကတော့ခြားရက်ဟက်ကိုမရက်တန်စီရသလိုမူးလဲ၍မဆုံးသာရှိပေတော့မည်ပြောမိသည်များကိုခွင့်လွတ်ပါဟု၍တိတ်ဆုံးသူအထွေကိုပင်တောင်းပန်ရပြန်သည်အထွေအိုးအထွေကိုနဲ့မှလာလို့တွေ့ရှာသူအထွေသည်တောင်ပြန်တောင်ကြားမြေပြန်မြို့ကဏဘာပင်ပေါ်သောမြို့ကိုအထွေရောက်ခဲ့မိတာတစိတော်မှားပြီထင်၏အေးလေအထွေကတော့မောက်အနာမှသာယခုရှိလင်ပြုံးရိပ်ပြုံးရောင်နဲ့ပြောအုံးမည်ဒီမြို့မြောက်လို့ဒီလိုဖြစ်ရင်ဟိုမြို့ရောက်တော့ဟိုလိုဖြစ်လိမ့်မပေါ့မစမ်းကြဲတာပါတော့ကိုပြောအုံးမီဒီတော့မောင်ကမခံခြင်းဖြစ်မီမောင်ကိုတက်ပေတက်ရတဲ့ထဲလိုက်မီထင်သည်ထို့အခါထုံးစံအတိုင်းရံဖြစ်ကြလေဤပေါ်အထွေးကစပြီးချက်ချင်းချော့လေဤပေါ်ဒီတပံတော့မောင်မှာတွေ့ဝေမိုက်မောင်ရပြန်ချေဤအထွေးဒီစိတ်တော်ပင်ဖြူပြောင်းလာလီသလောဘာလို့မှဘာလို့ဖို့မှဝင်မလေးသည်မပင်မန်းသည်ပင်ဖြစ်လီသလောထို့ကြောင့်ကိုသာအမြင်ငုံကြီးအော်ဟေးရသည်ဟုပြောခြင်းသည်အပြင်ကမမြင်သာတော့လဲရင်တွင်း၌လိုက်လဲရှူရှိုက်စံမြဲပင်ကိုတိပါသည်အထွေးကမဖြစ်စလောက်မဆိုးစလောက်ဖြစ်မည်တိမ်ဝင်တုံရင်သံအပြားခတ်နေပြောအုံးမီမှာတော့မောင်ကစကားပြောတတ်သည်ဆိုပြီးပုံအိုးအထွေးဒီလိုပင်စိတ်ကူးညံ့ပန်းချက်လဲသည်စကားချစ်ခြင်းထင်မြင်ရသည်ကြားဟန်စင်ရသည်အထွေးသည်သာလွင်ပြောက်လေပြီအထွေးရုပ်သည်ဒီမှာပြည့်ရင်းတည်ရဲ့လို့ပြစီရမှတ်စီရမြေမုံမို့လဲပုံမရှိအလဟာတပ်ပင်ပျောက်ရှသွားသလိုရှာမတွေ့တော့ချေဘဝဆုံးသည်၌တွင်ညင်ချင်းကလုကင်းခဲ့သည်အထွေးဤစိတ်အလင်းသည်လဲပြည့်ရင်းစဲတတင်းကဟံမမတော်တဆဒီဘက်ကိုဥတီမိလျင်ရောင်မလို့မလာလေနဲ့အဝေးသို့ပြန်ကြည့်အထွေးဒီမှာတော့ချေယုံကလွဲ၍ဘာမှမတက်သူသာရှိသည်အထွေးကိုချမ်းအေးစီမည်သူမရှိအထွေးအလိုကိုစိတ်ဖြောင့်ပြူမနှောက်ရှက်ရတတ်သူမရှိအထွေးကိုခွင့်လွှတ်မြတ်သူမရှိအထွေးကသာခွင့်လွှတ်ရမည်သူရှိသည်သို့သောတန်တာတက်လေသည်အထွေးကိုစား၍မြင်ဘူးသည်ညနေတွင်ကန္နမာပင်မြနာတွင်ရစ်တီရေဝဲလောက်ခါနေသည်မှာအိမ်ကောင်းရင်ကကိုကိုရွယ်များအိတ်နေကြသည့်အချိန်ထိပင်စည်းစာမျိုးထန်ထန်တွင်တောပင်များမြူထဲမှပျောက်ွယ်ကအအေးလွာပြန်လျက်ဆင်းကြလာတော့မှမကြမီမီးထွန်းကြရတော့မည်ဆိုတာသတိရလေ၏အထွေးနှင့်တော်မြမင်းတော်လာတင်တို့ကမူစကားပြောစေပင်အထွေးကခဏနာဖို့အိမ်ထဲမဝင်သေးကြသတင်းကြားနှင့်လာကြည့်သူများလည်းဆဲလူလူပင်ရှိသည်အကြောင်းကအိမ်နီးချင်းတို့သည်မြင်ခဲ့ရသမျှကိုအချင်းချင်းပြောပြကြရအောင်မည်မို့ပင်ကိုယ်လည်းဘာမပြောညံပြောနေမဲအိမ်ဘက်သို့လှည့်ပြန်ခဲ့သည်အဲ့ဒီကလေးကစိတ်ထန်းတိုင်းရှုပ်ထွေးလေပြီအင်မတန်ငြိမ်သက်စွာပြန်လာခဲ့သည်ရေကူးရကတောင်မြင်ကားတက်လာပြီရေမတွေ့ခင်ပြန်ဝစ်ထားသည်တစ်နေ့လုံးချွေးပြင့်စုံနေသောအင်ကြီးဟောင်းကလည်းမချောက်နိုင်တော့သည်နှင့်အအေးပင်မိလေသလားမသိရအိမ်ကပြန်ရင်တက်လိုက်တော့မှအိမ်ငွေနှင့်နှွေးကနေတက်တာသည်ဟောလူမိုက်ကလေးပြန်လာပြီမမကပြောသည်ငါပါသမီးတခါလေးဝင်စားလိုက်မိမိကပြောပြန်သည်ကျွန်တော်မစားကျင်သေးဘူးမစားလို့ကမန်ကရန်ပြောပြီးကို့အိမ်ခန်းရှိရာအပေါ်ထက်ပြေးတက်ခဲ့ရသည်ကိုသတိရသည်ဤဒီနောက်ကိုပါလုတ်တည်းအထွေကရင်ပေါ်မှာပြစ်လဲပြီးဂွမ်းဖက်ဆောင်ကိုရှင်မပွေကခရမ်းလိုလိုညီညူလိုလိုကောင်းကင်မို့ဤကိုငီမောတည်လေကောင်းကင်၌တိန်တို့သည်မတိတာရွေရှားနေစေအယောင်ဆုံးသည်မိုင်းမုံလေးပြီမကြခင်ဟိုအဝေးကစိန်လုံးတောင်စီမှာတော်မီများလောင်သည်ကိုမြင်ရတော့မည်မီးဆောင်တန်းလိုရဲရဲနေပြီး
မိတန်တဖြည်းဖြည်းရှိတာလေးမြည်တော်မီလောင်လီဆိုတာကိုအနီးကသွားလို့ကြည်လိုက်ချင်ဤဘလို့နေသည်မသိထိတ်တင်ထွေးဆိုသူကလေးဟာတော်မီလောင်လီတောင်တွေကိုကြော်လာလေသလားတော်တလေးဆန်ကျင်းငတ်ကလေးများကိုကျင်နာချင်းဝင်လာလေသည်စိတ်နှလုံးသည်နှစ်သိမ့်ရွှင်ပြုံးခြင်းဖြစ်ပြန်ကပျော်စရာတက်ပြင်းတစ်ချက်ချလိုက်ရလေသည်အောက်ကထမင်းစားဖို့တကြောကြောခေါ်ကြဟန်ကိုစိတ်ဆူ၏သို့သောမေမေနေမမသည်ကိုကိုခလေးလောက်သဘောထားသူများသာသည်တနေ့တနေ့ကိုဟဲ့ရေချိုးတော်လေးဟဲ့ခေါင်းဖီးအောင်လေးဟဲ့အင်းကြီးလဲပါတော့လားလုံကြီးလဲပါတော့လားနဲ့နားမအားအောင်ရေရွကြသည်စိတ်မရေသည့်အခါများတွင်အိမ်မှာမကတ်တော့ပဲရွာနီးချုပ်ဆက်ကိုတနေ့ကုန်အလဲထွက်ရ၏အပြန်ကြလျင်တော့ထမင်းအစာခံပြီးစောင့်သူအေးအပြက်ခံပြီးစောင့်သူများနဲ့တိုးရတတ်သည်နဲ့စိတ်မချမ်းသာကြီးဒီတော့အိမ်မကြီးမနေနိုင်သူမို့အပြင်ထွက်ပြီးပြန်လာလေသူတို့အဖိုးတစ်ခုခုရှာလာမြဲသည်မမေဤဖျားစင်ဖို့တော်ရိုက်တက်ခွာပန်းခရမ်းညို့ရောက်ပန်းစီရောင်ဆန်းဆန်းကြဲကြဲများတက်ခံခဲ့ရသည်မမဤမိဖို့ကြောင့်မို့ခြေသာဆက်သားများကိုမုတ်ဆိုးထံကစုခဲ့ရ၏အနည်းဆုံးတောင်ဆက်ကချင်ရွာကခွေးဟောင်းတန်းဟင်းတဲ့တဲ့တို့ပြီးတုံးမွေလဲအေးချစ်ချင်းချော့ချော့ကြဲကြဲဖြစ်ပါစေပါအောင်ဝဲခဲ့စမြဲတီထို့ကြောင့်ထမင်းကမန်ကရန်စဉ်းစားရသည်ဤမမနဲ့မမီတို့မှာယခုလိုထမင်းစားပြီးချိန်၌စကားပြောစရာစကားစားဆောင်ယူလာသူအထွေးကိုအတော်ကျေးဇူးတင်မိအသားကဖြူဆက်ဆက်စပင်ကညှင်းတူတူနဲ့မမကပြောဤရှမ်းပါပါဤဝဲပုံစားပုံကိုကြည့်ပါလားပြီးတော့ဘရင်မြေဖြစ်ပြီးဒီလိုယောက်ျားပုံကင်မျိုးထားတဲ့ဆိုတာငါကအဲ့အော်လို့မဆုံးဘူးမိမိကဆက်ဤရန်ကုန်ကအင်္ဂလိပ်ကျောင်းမှာရှစ်တက်ရောက်အောင်တင်မှုရတယ်မိမိရဲ့ဒါကြောင့်မို့ရဲတာပေါ့တယောက်ထည်တီကိုရောက်လာတာတဲ့မနေ့ကဆင်းလာတဲ့မြေတွေတတိုက်ကြီးနဲ့တရုတ်တွေနဲ့ပါလာသလားမှမသိတာဟုတ်ချင်ဟုတ်မှာပေါ့အလဲအရုပ်ထဲကလို့ပြောတာပဲငါမောင်အောင်နဲ့တွေ့တော့တာပြောလိုက်ချင်သေးတယ်အိမ်လာခဲ့အောင်လို့အဲမအောင်ကအဲ့ဒီမိန်းကလေးဟာသူ့အဖေကဓမြမွေးတယ်ဆိုလားဘရင်သားတော်ဆက်ဆိုလားဘရင်သားတော်ဆိုတာလေအဲ့ဒါကြောင့်သူ့ကိုစုံနာတယောက်အမြဲလိုက်နေရတဲ့အေးကောင်းသေးရဲ့လားမေမေကိုအောင်ဒီညလာဦးမတယ်လားလာနိုင်ရင်လာခဲ့မယ်လေအခုတော့တိတ်အလုံရှုပ်နေကြတာလားဒီမျိုးကိုရှုပ်ရှုပ်ရှက်ရှက်ရောက်လာကိုဆက်ပြီးနားမထောင်တော့ကြီးအထွေအကြောင်းမို့ကြားရတော့လဲတရားပြက်လာသည်အထွေမမနဲ့မမီတို့ကိုပထမဆုံးအချိန်မေတ္တာကွက်ရလေ၏ရဆလကြီးရဲ့ဟုထင်၏ဒါရီထွက်အထွေကလေးဟာသူတို့ပြောသလိုတယောက်တည်းလေးလေးလာသူကလေးဖြစ်လိမ့်မလားဓမြမွေးသူသမီးဖြစ်လိမ့်မလားပန်ကပွဲရသူဖြစ်လိမ့်မလားဟု၍တန်တရားပွားရခြင်းကနှလုံးကိုမီးနဲ့အုံးသေး၏အတင်းစကားများသာအမှန်တရားဖြစ်လျင်တော့ရှင်ကွဲရကြီးရဲ့ဟုတွေးမိလေပြီဒီကလေးကပင်အထွေသည်မောင်နှင်းတက်ဆိုင်လေးပြီမြို့တယ်ထွက်ခဲ့ပြန်လဲအထွေအကြောင်းပြောနေတဲ့ကြားရပြန်ဤမကောင်းတဲ့င်းသာပြန်လွင်ဤထိတ်တင်မထွေးဆိုသည်နာမည်သည်တစ်ဖက်ဆိုင်၌ထိုင်သူတို့နှုတ်ပြမှမိနေသည်တိပြန်တော့ဒီမခံနိုင်ခြင်းဖြင့်ထွက်ပြေးရှောင်ခွာခဲ့ရသည်စင်စစ်ထူညာ၌တကယ်လေလွင့်သူကကိုမြို့သားငပေါ်တယောက်ဖြစ်နေသည်ဆိုတာလူအပေါင်းတို့မသိကြခြေဦးတဲ့ရာကိုလျှောက်ခါကွင့်စရာရှိကွေ၍ချိုးစရာရှိချိုးခဲ့ရညင်းတဲ့အင်းများ၍မောပန်းညောင်းချီမှအိယာပေါ်လဲဖြစ်သည်